အရသာရှိတဲ့ hotel style မီးပုံခင်းရန်သည်မိသားစုအထူးညစာအတွက်ပဲဖြစ်ဖြစ်အိမ်ကိုဧည့်သည်လာလို့မျက်နှာပွင့်စေမဲ့ဟင်းတစ်ခွက်ကိုချက်ကျွေးခြင်းနဲ့ဆိုရင်အခုလိုမျိုး hotel style မီးပုံခင်းရန်သည်ဟင်းလေးကိုလုပ်ကျွေးကြည့်ပါနော်မြင်ဆန်းပြီးတော့အရသာလည်းရှိတာမလို့အင်ရှင်မေမေတို့တစ်ချက်လောက်ကြည့်ရှုပေးကြပါအောင်ခင်ဗျာရဲဆိုခရမ်းသီးတွေကိုအနေတော်အပိုင်းလေးလိဖြတ်ပေးရပါမယ်ခရမ်းသီးရဲ့အောက်ခြေမှာတူတစုံဘေးတစ်ဖက်စီခံထားပြီးတော့အပေါ်ကနေအခုလိုမျိုးပပလေးလှီးပေးပါမယ်ဒီလိုမျိုးတူခံထားခြင်းအပြင်ခရမ်းသီးဟာအောက်ခြေအထိပြတ်မသွားအောင်လို့ကူညီပေးနိုင်ပါတယ်ပြီးတော့ခရမ်းသီးတွေကိုပျော့ပြောင်းသွားအောင်လို့စားရည်ထဲမှာ9မိနစ်ခန့်အချိန်ပေးထားပါမယ်ခရမ်းသီးလေးတွေပျော့သွားပြီဆိုလို့ရှိရင်တော့ရေစစ်ပြီးတော့ခရမ်းသီးအလွာကြားတွေကိုကော်မုံနှမ်းဆန့်အောင်လို့အခုလိုလေးကပ်ပေးရမယ်ပြီးတော့အလဲမှာဝေါ့အကြောင်းခံပြီးတော့ခရမ်းသီးကိုဝိုင်းလိုက်မယ်ဆိုရင်တော့မီးပုံပုံစံလေးဖြစ်သွားပါလိမ့်မယ်ပုံစံမပြောင်းလို့သွားရထိုးရန်လေးနဲ့ထိုးပေးထားလိုက်ပါမယ်အစင်းသေးပြက်လာပြီဆိုရင်တော့စီပူပူထဲမှာရွှေရောင်တန်းပြီးတော့ကျွတ်လာတဲ့အထိစိတ်ရှိလက်ရှိနဲ့ကြော်ပေးရမှာဖြစ်ပါတယ်နောက်ဆုံးအနေနဲ့ချိုချင်း sauce ကိုဒေဟိုးတစ်ခုထဲမှာပြစ်လောင်လို့ကြိုပေးရပါမယ်အဲဒီချိုချင်း sauce ရလာပြီဆိုလို့ရှိရင်တော့ကြော်ထားတဲ့ခရမ်းသီးတွေပေါ်ကိုအခုလိုမျိုးခရမ်းညင်သီးလေးတင်ပေးပြီးတော့ sauce ကိုအနှံ့ဆန်းပေးလိုက်ပါမယ်အမြင်ပိုလောက်အောင်လို့အခုလိုနနံပင်လေးနဲ့အလှဆင်ပြီးတော့အပေါ်ကနေနှမ်းလေးဖြူးပေးလိုက်မယ်ဆိုရင်တော့အရသာရှိပြီးစားကောင်းတဲ့ hotel style မီးပုံခရမ်းသီးဟင်းလျာလေးကိုရရှိပါပြီခင်ဗျာအရသာချိုချင်းလေးနဲ့တစ်ခါစားရင်တသက်မီးမရနိုင်တဲ့အရသာရှိတာကြောင့်မလို့အင်ရှင်မမေတို့လည်းသဘောကျရည်ဆိုရင်အိမ်မှာလှုပ်ရှားကြည့်ကြပါဦးနော်